COVID-19 yoga a ye bo ten chou nai atwet shan bi ne a shi bai mai la atu de ta le ma shi de pyo san ya nia a kong lo go long ngan ya yi yet sai lai bi lo mai la covid ka kwe ten chou ye long ngan u si a phwe ka tadin thop pyan ma de a ri bi mai la myo ma shi de sa taw sai ne go le sai tai sa taw chin go paip pin lai bi lo pa se sanit ne ta yang cha kwen pyu me lo so ba de mai la de ta ga a che kan sa taw kong ni go tyo nai ngan mai han khyai pyin pa chi chi comedy ga pan mo pe tha ma phit lo ကုန်ပစ္စည်းတည်ယူနိုင်မှုအနေနဲ့ကိတ်ကိုဖွင့်ထားမှာဖြစ်ပြီးဒါလော့စစ်ဆေးရေးကိတ်ကိုလည်းဖွင့်ထားမှာဖြစ်ပါတယ်။နေရပြန်လို့တဲ့တရုတ်နိုင်ငံသားတွေတတ်မှတ်ချက်အတိုင်းအချိန်မရွေးပြန်နိုင်တယ်လို့ဆိုပါတယ်။တရားမဝင်လမ်းကြောင်းကနေဝင်ရောက်လာတာကိုတင်းကျပ်ထားတဲ့အတွက်တရားမဝင်ဝင်လာတဲ့သူတွေကိုဖမ်းမိရင်ဥပဒေအရပြင်းထန်စွာအရေးယူမှာဖြစ်ပြီးတော့လက်ထပ်ထိမ်းများတာအတူပါအ
အတွက်ကိုလည်းထုတ်ပြန်ထားပါရှင့်။